vadă because man, machinery to design ဆက်ပို့လို့ရတယ်။ဘာလို့လဲဆိုတော့ဒါလည်းဟိုအင်ဂျင်နီယာအငယ်တွေအတွက်ဆိုရင်ပို့ပြီးထိခိုက်နိုင်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ equipment တို့ machinery တို့ဆိုတာကဟိုတူတွေတန်တွေလော့ရတယ်လောက်ပဲဆိုကိစ္စမရှိဘူး။ပျောက်သွားတယ်ကိစ္စမရှိဘူး။ဝင်ပြီးလိုက်လို့ရတယ်။နော် rebound ဟမ်းမတက်ဆိုတောင်လောက်ဝင်နေပဲရှိတယ်။ဒါပေမဲ့ဆယ်သိန်းတန်းတက်လေတခုပျောက်သွားမယ်။ရရလာလာဆယ်သိန်းကြီးလာ။အဲ့တော့နေထိုင်နေပေါ်လာနေအဲ့တော့စစ်ဖို့လိုတယ်ရတယ်နော်။ကောင်းမလားဆိုတော့စစ်ဖို့လိုတယ်။ကိုလက်ထက်ဟိုရှေ့ရလက်ထက်မှာမကောင်းမဲ့ကိုလက်ထက်ရောက်မှပြတ်သွားတယ်စသဖြင့်နော်။အပြစ်ပုံကြရရဖြစ်လာတယ်။ကိုအလုံးဝင်ချင်းရရစစ်ဖို့လိုပါတယ်နော်။အဲ့တော့တူတဲ့ station ဆိုရင်လည်းအဲ့ချက်တယ်လို့ရှိတယ်။ညာရစ်တာလို့လေကောင်းပြီလားမကောင်းတာနော်ရှေ့ကလူကတက်ကမြင်သွားပြီကိုယ်လည်းကြောင်ရော်နေရမှာတော့အဲဒါစစ်ဖို့လိုတယ်အပေါ်ဝါဆိုဒါလည်းကြောက်ဖို့ကောင်းပါနော်ညာတော့ပြအက်ဆစ်ဒန့်နဲ့မှကျွန်တော်ကယ်လို့ညာတော့ပြအက်ဆစ်ကြောင့်ထွက်လိုက်တယ်ဟာပေါ့နော်ဟောဒီကကျွန်တော်ဆရာတယောက်ဆိုင်ဆိုရင်လည်းငါတော့မှတန်းစင်နေတဲ့အချိန်မှာပဲသူကအခက်ကဟိုကကျွန်တော်ဆယ်တန်းရွယ်တော့ကချိန်ကျိုးတွေတာခက်စားတယ်ဒီနာမှာချိန်ကြတယ်နော်တွေ့လောင်းတွေ့လောင်းနဲ့ယောက်ျားလေးတွေပြောတာပါနော်အဲတော့အချီကွေးတယောက်ကချိန်ထားတယ်ထိုက်ထားပြီးတော့နေလဲသာထမင်းပေးလို့ဆိုပြီးတော့ဟိုဘက်ကဂျိုးနဲ့တော့ဆွဲငါလောရနေပြီးတော့ဟိုမှာမပြတ်တယ်ဆိုတော့ဘီနာမှာငါလောရဆိုငါထက်တိုက်ဆောက်တဲ့အချိန်မှာသုံးပါပဲရှိသေးတယ်အမှပါဝါဆိုးရှိငါဒါအလိုက်ဒါသူ့ရဲ့ချိန်ကျိုးလမ်းဆွဲသွားကံကောင်းတာကတန်ဆင်နေတဲ့အချိန်မဟုတ်ဘူးတန်ဆင်နေတဲ့အချိန်ဆိုတခြားလေးပါလေပါအကုန်ကြွားတော့မှာအဲ့ဒီရောက်တော့ဖွဲ့ချင်းပြီးတော့မဖြစ်ဘူး24နိုင်လောက်ခံစားလိုက်ရပြီးတော့မှတည်ပါဟောဆိုးကကြောက်ဟုတ်ကောင်းပါyou sign up this chief as a volunteer when you see the engineer ya sign up ka na dia maung lo ba no phe song a la mye bu wa le ma ta kha le chi daw chi ba ho de ma de bin aw bae twa hai nya chi ya ta phe sai yaw na chi ya ho id engineer lo a kaung song ma kong ja phan ne ma ya kon ne no id engineer ya office na ku electrical engineer lo le office ka yong phan ne bae mechanical engineer le okay ne de ya yan nya ri ba ne so lo no na song civil engineer ja daw တဲဆုံးလေးပဲပြတာဆိုတော့အစား office code တွေရှင်းဖို့လိုပါတယ်။နောက်ကျွန်တော်ဒီမှာအဓိကလိုမှာတော့ construction material အကြောင်းပြောပါမယ်เนาะ။ channel အကြောင်းကြီးတော့ဘောင်းတော့အားလုံးအတွေ့အကြုံရှိပြီးကြားလေးပဲသိကြပါမယ်เนาะ။ကျွန်တော်တို့အတွေ့အကြုံနဲ့သူကြားမှာမဟုတ်ဘူးဆောင်းတာကျွန်တော်ပြောလို့ဆိုတော့ကျွန်တော်က construction material အကြောင်းပဲအဓိကပြောတော့မယ်။နောက်တော့ health care အချက်အဲ့ဒါတော့ရှင်းဖို့လိုပဲเนาะ။ကျွန်တော်တို့ကျွန်တော် site မှာဆိုရင်ဒီနာပြုเนาะ၂ယောက်ခံထားတယ်။တခုခု accident ဖြစ်လာနေအရေးပေါ်ကုနိုင်အောင်လို့เนาะ။ဆရာဝန်တော့မခံနိုင်ဘူးလေเนาะ။ခဏမှတ်ပါအောင်ဆရာဝန်နဲ့ကိုယ်ခံနဲ့တက်ရမှာမဟုတ်ဘူး။အများအားဖြင့်ပြန်ပတ်တယ်။အတူတူကြတော့အတတာဘူး။အဲ့ဒါဆယ်ယောက်လောက်ပေါ့။အဲ့ equipment တွေစပို့လို့ပါတယ်။ equipment ဆိုတော့ကျွန်တော်ပြောရမယ် machinery က rack hole တွေဟိုဆိုတော့ဟိုပုံမှန်မေဇာလောက်ကကိစ္စမရှိထော်လာကြည့်လို့လောက်တာနော်။တကယ်ကြီးလာတဲ့ rack hole တွေ tower crane ဆိုပြီးအဲ့ဒါလည်းရှိပါတယ်။ဒီမြေ tower crane ဆိုရင်တော့ဒီမှာတိုက်ပြီးမှာမဟုတ်အောင်လေ့လာကြည့်လို့To withstand the most powerful earthquake expected to hit the city within a 2,500-year cycle. But nature tests CPRAM's design even before it's complete. In 2002, an earthquake strikes. Shockwaves tear across the island. Taipei 101 shakes violently. Anything not firmly attached crashes to the streets below. Dislodged construction cranes tragically take 5 lives. But Taipei 101 stands firm. ဟုတ်ကဲ့ကျွန်တော်တို့တောင်ဂရိတ်ဆိုတာ non structure ပေါ့နော် structure မဟုတ်ဘူး structure type 101တော့မပြူပါဘူးငနေလောက်တယ်ဘာလို့ structure design တွက်ထားလဲနော်ငနေလောက်များတွက်ထားတယ်ဒါပေမဲ့တောင်ဂရိတ်ကကျွန်တော်တို့တွက်ထားပါဘူးတက်စရာလိုလုံးမလိုတာကံကံမကောင်းတော့တို့ construction တွက်ထားမှာလက်တယ်ဒါ type 101တစ်ခေါက်နောက်တစ်ခေါက်ကဟိုကဂျပန်လောက်သွားတဲ့ခေါက်နော် tsunami ဖြစ်တဲ့2011ပေါ့နော်အဲတော့ဂျပန်မှာ Tokyo Skytree ဆောင်နေတဲ့အချိန်နှစ်ခုပါပါနော်အဒီကတောင်ဂရိတ်ပြူပါတယ်စစ်ဖို့လိုပါတယ်တောက်ပရင်းမှာအဓိကအရေးကြီးတာတော့ break ပါပဲနော်ဘာမှမဖြစ်ရင်တော့ break ရှူလေးပါတတ်တယ်ဟော break ရှူလေးအများနဲ့ကျွန်တော်တို့အနည်းဆုံးတစ်ရက်ချတာခါစစ်ဖို့လိုတယ်တပတ်တစ်ခါလဲ report တင်ရအဲ့တော့ site မှာဆိုရင်ကျွန်တော် mechanical engineer ဆိုတာလဲထားရတယ်အဲ့တော့နော်အဲ့ဒါဆိုရင် MME engineer တယောက်တော့ရှိတယ် hybrid ဆိုတာ break ရှူလေးပါတတ်တယ်သူက break ရှူပါတိတာပေါ့ break ရှူပါတင်တာနဲ့ပြုတ်ကြတတ်တယ်တဲ့ပေါ့နောက်တစ်ခါ
တစ်ခုကအနောက်မှာထိနေတယ်ကောင်တာကောင်တာပြည်ရဲ့အနောက်ကထားတယ်ကောင်တာဝိတ်ပေါ့ကွန်ကရစ်တုံးနေအဲ့ဒါလေကွန်ကရစ်ဆိုတော့ဒီကတည်းကခရက်ဖြစ်နေပေါ့တော့ကြာရင်ပြုတ်ကြတတ်တယ်ခရက်ဖြစ်လေးပေးရဒီမှာတော့ဒါကျွန်တော်ရဲ့တာဝန်ဖြစ်ပါဝင်မှုအနေနဲ့ကျွန်တော်ဆိုင်ရဲ့အနေထားကိုမြင်ရမယ်။ဒါက square feet 1000 ကျော်ရှိတယ်။ equipment အနေနဲ့တော့လည်းမပတ်ဖို့လိုပါတော့။ဒါ brain ကြီးသောအနေနဲ့ခုပြီးတော့ concrete လောင်းနဲ့ပို့အောင်ပါရှိတယ်။ station ပတ်ပြီးရှိတယ်။ဒါကတော့ကျွန်တော်ရဲ့ side office ပေါ့နော်။ဒါ side office ကတော့ဒီနေ့တိုင်းတတိယလိုပါ။ service ပတ်လည်းတော့ပဲရှိတယ်။ခဏလေးဒီဘက်မှာမြင်မယ်။ side officeအဲ့ဆက်ဆက်ထိုင်နေတိုက်ခိုင်းနေဥပဒေအတိုင်းနဲ့ကြားနေတော့အဲ့သူကတော့ engineer မဟုတ်ပါလေသူမျိုးပေါ့နော်သူကျွန်တော်တို့ခေါ်လာတယ်သူတို့နှိမ်လို့ပါနော်သူမျိုးဝယ်ရကိုကတော့အမြင်ကတည်းကလည်းပြောနေကိုကကြတော့လည်းဘာမှမဟုတ်ပါဘူးနော်အဲ့သူတို့ကြတော့ engineer မဟုတ်ပါနဲ့ငကတိုင်းကလေးပါလေကျွန်တော်ကြတော့ engineer ထင်တာသိရမှအကြောင်းတော့ဆိုရင်နော် engineer ဆို Facebook မှာမြင်လိုက်နော် internet မှာစာလိုက်ငကတိုင်းကလေးနဲ့ပဲကြားကြားလာတော့အခုလည်းကြားနေငကတိုင်းကလေးနဲ့လောက်အောင်ထင်တာပေါ့နော်တော့ကြားမအောင်ဒီအောင်နေချိုးနေရတယ်ကိုကရောက်တယ်။ဒါကတော့ဆိုင်ကြီးကနေနော်။ EG ကကွန်ကရစ်လောင်းဆိုအများအားလိုက်ဝက်ရှာတကောက်သွားနေအောင်နော်။ကျွန်တော်ဒီမှာ EG ကနားစီရှိတယ်။ 5 မီတာကျော်နားစီ။ဟိုဟာ 7 မီတာကျော်နားစီရှိတယ်။နောက်ပြီးမှာတော့ pension plan 3ခုရှိပါပြီ။2014ကစတာပေါ့နော်။ pension plan တက်တယ်နည်းရှိဘူး။ဘယ်ကောင်မှာတော့ရှိပြီလားမသိဘူး။ကျွန်တော်မေးကြည့်အောင် mobile တော့ရှိရလို့ပြောတယ်အသေးလေးပေါ့နော်။ရှိနေလို့ရအတိုင်းရှိလာမလို့ပါကျွန်တော်ဆိုင်မှာအခက်ခဲပထမဆုံးစာဖြစ်တဲ့အခက်ခဲကဒီ excavation တူလိုက်ပြီးတဲ့အချိန်မှာဒီဘက်မှာဘသူကမှဒီဘက်မှာရေမြောင်းကြည့်ရတော့တာမီမျိုးရဲ့ဟိုပမာပြည့်ပြည့်တဲ့ချောင်းမော်လေးအဲ့တော့ဒီတဘာဝချောင်းကြီးကပြတ်သွားတယ်မြင်အဲ့တော့ကောင်းအာစီပြန်လုပ်ပေးရဆိုတော့ဒါအဓိက foundation မှာမှတော့ထက်ခဲတင်ရတာဖြစ်ကြတယ်ကျွန်တော်ပြတာပေါ့ကဒါကျွန်တော်တို့အနာဘရောင်းတက်ကာလာတောင်းဆန်အဲဒါတက်လို့ပုံစံပြလာနေတယ်။အော်အဆက်ရုပ်ကလည်းကျင်းနေကျွန်တော်တို့စိုက်ရဲ့ဝင်စီအရဆိုလို့ဒါအနောက်ဘီရဲ့အနောက်ဘက်ပါတာပါနော်ဒီတလန်မရှိဒီဘက်မရှိအစ်စီပေါ့ရရာဒီနားလေးရရာဒီနားလေးဆိုကျင်းကျင်းလေးပဲပြီးပါလေးနေတလန်တလန်ပုံမှန်ကိုပြည့်ပြီးသွားပါတော့တော့ကျွန်တော်ဒီမှာ construction တော့ဒီမှာပါစဉ်းစားခဲ့ရတယ်ဆိုတော့ဒီ ground floor slab ground floor အောက်မှာ basement နဲ့ထပ်ပါကာပတ်ကြီးအတွက်အဲ့ကောင်ရဲ့အချူပါဟိုပါပဲရှိရင်6လမ်းမှာပဲရှိကာပတ်ကြီးနော်ကာပတ်ကြီးက6လမ်းမှာ ground floor မှာလည်း shopping mall ပြင်မှာ shopping mall ဆိုတော့ကားမတက်တော့ဒီစားလားဒူတွေပဲသွားဒါပေမဲ့7လမ်းမှာထူကားမတက်တဲ့နေရာမှာ7လမ်းမှာထူကားတက်တဲ့နေရာမှာ6လမ်းမှာပဲထူဘာကြောင့်လဲဆိုတော့ကားမတက်ပြီး shopping mall construction တော့တွင်းမှာကျွန်တော်ဘာလုပ်မလဲဆိုတော့ saving ကနေတက်ပါမယ်။ site ကကျင်းနေအဲ့တော့ဟိုဒီတန်တွေကျွန်တော်ကဟိုပေါက်ပြီးသာသာနိုင်ဘယ်ဘက်မှာသိပါတန်ရရှိအမှန်ထားရတာ။အဲ့ဒီဒီကို45နဲ့မောင်းရတဲ့ကအချိန်ကာလကြာအဲ့တော့ ground floor ဆက်လက်ပြီးတဲ့အချိန်မှာ saving ကနေတက်မယ်ဒီတန်ကိုချပြီးတော့ပြန်ထွက်သွားမယ်။အဲ့ဒါကြောင့်မလို့ဒီ shopping mall ဆက်လက်ဆက်လက်ပါ construction ပြီးသွားတာလားမလို့တော့အဲ့ဒါကျွန်တော်ဘာခေါ်လဲဆိုတော့ကျွန်တော်တိုင်းမှာမစင်စားတဲ့ construction လုပ်လို့ခေါ်ကျွန်တော်ကမှ live လုပ်ပဲစဉ်းစားကြရတယ်။ construction လုပ်မစဉ်းစားအောင် project ကြီးလာစဉ်းစားဖို့ဆိုတယ်။ construction လုပ်သွားလိမ့်မှာတော့เนาะ construction လုပ်ဖို့ပေါ်တဲ့အတွက်ကြောင့်မဖြစ်သွားလဲဆိုတော့နန်းလေးမှာအောင်အောင်ဆိုသွားတယ်။ construction မှာရှိတဲ့လက်ကိုတတိမထားဘူး။ဒုတိယတော့ရန်ကုန်မှာဒီနေ့ပြုဖြစ်နေမှာပါပဲ။တတိမထားတာ။ဒါတော့ construction မှာဒီကအကြောင်းအဓိကပြောဖို့ဆိုရအစပြုရင်လုံးစီပဲအဓိကတော့ငါပါပါမယ်เนาะ။ bamboo ပွားတော့မယ်။နိုင်ငံဒီနိုင်ငံတွေကဆိုရင်တော့ဝါတောင်းရတယ်သူကမှတ်တင်ပါတင်ပါတောင်းတယ်အတင်ပါလည်းပြောချင်တာပါဒါလည်း engineer တွေရဲ့ brand စကားပါပဲနော် engineer တွေကပြောတယ်တင်ပါဆိုပါလား